အားလုံးမင်္ဂလာပါဘုရားအနေနဲ့တင်တို့ကိုပျော်ရွှင်ငြိမ်သက်အောင်မြင်သောဘဝပေးပါစေဝိညာဉ်တော်နဲ့လည်းပြည့်ဝစေပါစေဒီမနေ့မှာရှေမရှမ်းမအကြောင်းကိုကျွန်တော်အနေနဲ့လေ့လာရအောင်အဓိကကျမ်းချက်ကိုကဘာဦးကျမ်းခန်းဆက်တဲ့ငယ်30မှာတွေ့နိုင်ပါတယ်ကျွန်တော်ဖတ်ရအောင်အာဖာဇတ်မွေးဖွားတော်နောက်ရှေမသည်အနည်း900အသက်ရှင်၍သာသမီများကိုမြင်လေ၏ရှေမအနေနဲ့တာအာဖဇတ်မွေးဖွားပြီနဲ့ပေါင်း900ဆက်လက်ပြီးအသက်ရှင်တယ်ဆိုတာတွေ့ရတယ်ကျွန်တော်နော်အေတာရှေမဟာမရာဖက်၃ယောက်ရှိတဲ့ထဲမှာအဓိကအဖြစ်ရှေမဖယားကိုချစ်တယ်သူ့မိသားစုအနေနဲ့လက်ဖယားကိုချစ်ကြောက်ယုံကြည်ပြီးတော့သူ့အချိန်မှာဖယားသခင်အသင်းတော်ကိုထူထောင်တယ်ဆိုတာတွေ့ရတယ်သူ့အချိန်ကစပြီးတော့ခုထက်ထိတိုင်းဖယားကိုချစ်တယ်ဖယားအလိုတော်ကိုလိုက်လျှောက်တဲ့မျိုးယိုးအထူးသဖြင့်ကယ်တင်ခြင်းတောင်မှနော်ကယ်တင်ရှင်တောင်မှသူ့ရဲ့အမျိုးကနေရောက်ရှိလာတယ်ဆိုတာတွေ့ရကျွန်တော်တို့ရေလွမ်းမိုးခြင်းအပြင်ကဘာဟာရေလွမ်းမမိုးခင်နဲ့အများကြီးပြောင်းလဲသွားတယ်ဆိုတာတွေ့ရကဘာအင်မတန်မှပြည့်စုံသွားုံမကပဲနဲ့ရေလွမ်းမိုးပြီးတဲ့အခါမှာလူသားတွေရဲ့ကြားမာရေးဟာလည်းဆုတ်ယုတ်လာပြီးတော့အသက်တွေလည်းတူလာတယ်ဆိုတာတွေ့ရကျွန်တော်တို့ကြည့်လိုက်တဲ့အခါမှာနော်အေးနဲ့နှစ်ပေါင်း950လောက်အသက်ရှိတယ်။ဒါပေမဲ့သူ့သားဖြစ်တဲ့ရှေမကြတော့နော်နှစ်ပေါင်း600လောက်ပဲအသက်ရှိတယ်။ဒါပေမဲ့ရှေမရဲ့သားအာဖဇတ်ကိုကြည့်လိုက်တဲ့အခါမှာနှစ်ပေါင်း438ပဲအသက်ရှိတယ်ဆိုတာတွေ့ရတယ်။ကျွန်တော်အခုဖတ်တဲ့ကဘာဦးကျမ်းအခန်း17မှာကျွန်တော်ယုံကြည်ခြင်းဖခင်မြောက်များစွာရှိတယ်အဲ့ဒီမြောက်များစွာထဲမှာကြည်လိုက်တဲ့အခါမှာအာဗြဟံရဖခင်တီတီရအာ905နှစ်အသက်ရှင်ပြီးတော့နှစ်ရေလွမ်းမိုးပြီးမကြာခင်မှာအသက်ရှင်တဲ့အာဗြဟံကနှစ်ပေါင်း185နှစ်လောက်ပဲအသက်ရှင်နေဆိုတာတွေ့ရကျွန်တော်ကြည်လိုက်တဲ့အခါမှာဘာကြောင့်လဲဘာကြောင့်ပြောင်းလဲမှုမြောက်များစွာဖြစ်လဲဆိုတာကိုကြည်တဲ့အခါမှာဝတ်ပြုတ်ကိုကွယ်မှုမမှန်ကန်ဘူးဆိုတာတွေ့ရတယ်အများအပြားလူတွေရှေမနဲ့အမျိုးအနွယ်တွေကဖန်ဆင်းရှင်ကိုကိုးကွယ်တယ်အသက်ရှင်တဲ့အာဖယားကိုကိုးကွယ်တယ်ဒါပေမဲ့အခြားဒီဟာမရဲ့သားသမီးတွေခါနန်ရဲ့သားသမီးများအနေနဲ့အသက်မရှိတဲ့ယုတ်တုစင်တုတွေကိုးကွယ်ရုံမကပဲနဲ့သူတို့ရဲ့ကိုးကွယ်တဲ့ပုံစံလည်းမမှန်ကန်ဘူးဆိုတာတွေ့ရဖဖယားအနေနဲ့သူတို့ကိုကယ်တင်ရှင်ကိုပုံဆောင်တဲ့တိုးအနေနဲ့နော်ပူဇော်ဖို့ခိုင်းထားပေမဲ့သူတို့အနေနဲ့သူတို့ရဲ့သားသမီးတွေသူတို့ရဲ့သားဦးတွေသမီးဦးတွေနဲ့ပူဇော်ခဲ့တယ်ဆိုတာကျွန်တော်အနေနဲ့တွေ့ရပြီးတော့ဖခင်အနေနဲ့လောကမှာနော်ဖခင်ရဲ့ဒီအင်္ဂါရဖြစ်တဲ့တရားကျင်ရာတနာကျင်နာချင်းဖြူစင်ချင်းချစ်ချင်းမေတ္တာတဦးနဲ့တဦးထားဖို့နော်အလိုရှိတယ်တွင်တင်ပေမဲ့အဲ့ဒီခေတ်တုန်းကလူတွေအနေနဲ့လူတွေကိုအာဖိနှိပ်တယ်ပြီးတော့သူတို့အနေနဲ့ကြမ်းတမ်းတယ်ရက်ဆက်တယ်ဆိုတာတွေ့ရအဲ့တော့ကြောင့်ဖယားကိုမိတ်ပြီးတော့အပြစ်တရားကိုတာလိုက်စားတဲ့အခါမှာလူတွေကအစိုးဖက်ကိုဒီလိုပဲပြောင်းလဲသွားတယ်အေဒင်ဥယင်ကိုဖယားအနေနဲ့အပြစ်ကြားရောက်တဲ့အခါမှာလူသားတွေစီကနေတိမ့်သွားတယ်နော်အရေလွမ်းမိုးလိုက်တဲ့အခါမှာကဘာတော်ရပြည့်စည်အောင်မကပဲလူသားတွေရဲ့စိတ်ထားနဲ့နေထိုင်မှုဆရဲ့အားလုံးဟာပျောက်သွားတယ်ဆိုတာတွေ့ရဒီနေ့ကဘာကိုကြည့်လိုက်တဲ့အခါမှာအဓိကမြို့ကြီးများမှာဟောဖယားကိုချစ်တဲ့စိတ်ဖယားကိုကြောက်တဲ့စိတ်အမန်တရားနဲ့နော်တရားမျှတမှုဆိုတာမရှိသလောက်ပဲဖိနှိပ်မယ်ကောင်းပုံဖြတ်မယ်ဆိုတာတွေ့ရလောကမှာဝမ်းနည်းဆရာကောင်းတာယေရှုခရစ်တော်ဆိုတဲ့နာမည်ကိုမကြားဘူးပဲနဲ့သူ့အကြောင်းကိုမသိတဲ့လူကကဘာပေါ်မှာတားနဲ့ချီပြီးတော့ရှိနေတယ်ဆိုတာတွေ့ရတယ်ဒီကဘာပေါ်မှာအဲ့တော့ကြောင့်ဒီနေ့မှာကျွန်တော်တို့အနေနဲ့ဖခင်အလိုရှိတာပါလေဆိုတော့ကဘာပေါ်မှာယေရှုအကြောင်းမသိဘူးဖခင်အကြောင်းတရားအကြောင်းမသိတဲ့လူတွေအတွက်ကျွန်တော်တို့အနေနဲ့ရှေမနဲ့မိသားစုလိုပဲဖခင်အပေါ်မှာတစ္ဆာရှိပြီးတော့ကိုယ့်ရဲ့ဟောကြားချက်အရာဖြစ်စေကိုယ့်ရဲ့နေထိုင်တဲ့အသက်တာအားဖြင့်ဖြစ်စေ
ဖန်ဆင်းတဲ့အရှင်ဖရာရှိတယ်အသက်ရှင်တဲ့ဖရာရှိတယ်ချစ်ခြင်းမေတ္တာဖရာရှိတယ်တရားမျှတတဲ့ဖရာရှိတယ်တန့်ရှင်းတဲ့ဖရာရှိတယ်ဆိုတာကျွန်တော်တို့အပျောအားဖြင့်သက်သေခံတယ်လို့အသက်တာအားဖြင့်သက်တာသေခံဖို့ဖရာကကျွန်တော်ညီမတို့ကိုလို့ရှိပါတယ်ဤကဲ့သို့အသက်ရှင်နိုင်ဖို့ဖရာတင်တို့အားလုံးကိုကောင်းကြီးချပေးပါစေဆုတောင်းရအောင်ကောင်းကင်ဘုံ၌ရှိတော်မူသောကျွန်ုပ်တို့ဖာအပြစ်တရားဝင်လာသောအခါလူတွေစိုးသွမ်းပါ၏ရေလွမ်းမှုသောအခါကဘာပြည့်စည်ပြီးလူသက်တမ်းသည်တူပြီးလူတွေအိတ်အကြမ်းချင်းသည်ဆုတ်ယုတ်လာပါ၏လူသည်ကိုးကွယ်ရာ၌လည်းမမှန်ကန်သောနည်းအားဖြင့်ကိုရရှင်ကိုကိုးကွယ်ကြပါ၏သို့တော်လည်းကျွန်တော်ညီမတို့သည်ယခုခေတ်၌ကဘာပေါ်၌မြို့ကြီးပြကြီးများ၌ခရစ်တော်နာမည်ပင်မကြဘူးသောခရစ်တော်၏ချစ်ခြင်းမေတ္တာကိုမသိရှိတော်သူများအတွေ့ကျွန်တော်တို့သည်အပျော့ဆိုအားဖြင့်အသက်တာအားဖြင့်ရှေမနှင့်မိသားစုကဲ့သို့ကိုရော၏ဘုံတော်ကိုထင်ရှားစေဖို့တည့်တေခါနိုင်ဖို့ရန်ကျွန်တော်တို့ကိုအထုံးပြုတော်မူပါကောင်းကြီးချပေးတော်မူပါခရစ်တော်၏နာမအားဖြင့်ကျွန်တော်တို့ကိုရွေးနှုတ်ယုံမကပဲကယ်တင်ခြင်းတရားကိုသိရှိရန်ကယ်တင်ခြင်းတရားကိုတည့်တေခါရန်ကျွန်တော်တို့ကိုအထုံးပြုတော်ကြောင့်ယေရှုတင်ပါ၏ဆုတောင်းတော်ကခရစ်တော်၏နာမတော်အားဖြင့်ဆုတောင်းပါ၏ဖာ Amen.